တရားတော်ကိုနှစ်သက်တော့သူတို့ကလည်းကြီးစွာတော့ညီဝတ်ချင်းရှိတယ်သူတို့မှာစိတ်ပြည့်စရာအကြောင်းမရှိဘူးလို့ပြောတာဖြစ်တယ်နှုတ်ကပတ်တော်ကဟာလေလုယာဒီနေ့ကျမတို့နှုတ်ကပတ်တရားကိုတကယ်နှစ်သက်တယ်တကယ်ဆာငတ်တယ်တကယ်လိုချင်တဲ့စိတ်နဲ့ခံယူမယ်ဆိုရင်အဲ့ဒီသူတွေအယောက်ကြရဲ့အသက်တာတည်တည်ဆဲမှာဘုရားသခင်ရဲ့ဂတိတော်ရှိတဲ့အတိုင်းစိတ်ပြည့်စရာမရှိဘဲနဲ့ညီဝတ်ချင်းနဲ့အမြဲတမ်းပို့ဆောင်ပေးမှာဖြစ်ပါတယ်ဟာလေလုယာကျောင်းကျမတို့အခုမိနစ်20အချိန်လေးအတွင်းမှာပေါ့နော်ကျမတို့နှုတ်ကပတ်တော်ကိုအတူတကွအာစင်ချင်သွားဖို့ရန်လေးလားသွားဖို့ရန်တွေ့ကျွန်မဖိတ်ခေါ်ချင်တာဖြစ်ပါတယ်။ရန်ငိမ့်ချင်းနဲ့ပတ်သက်တဲ့အထူးသဖြင့်အသင်းတော်ကဘာလောကအသင်းတော်ဤအမှုတော်ဆောင်ခြင်းရန်ငိမ့်ချင်းဆိုတဲ့အရာအဲ့ဒီခေါင်းစဉ်ဖြစ်ပါတယ်လို့ဟုတ်ပြီပြောကြည့်အောင်ကျမတို့ရဲ့ဒီနေ့ Bible Study ခေါင်းစဉ်ဘာဖြစ်မလဲ။ကဘာလောကအသင်းတော်ဤအမှုတော်ဆောင်ခြင်းအာမင်ဆိုတော့ကျမတို့အသင်းတော်ဆိုတဲ့အခါမှာအတူတကွစီးဝေးတယ်အာဖျောက်ချီးမွမ်းကြတယ်ကိုးကွယ်ကြတယ်အဲအဲ့ဒါနဲ့ပဲပြီးသွားတာမဟုတ်ပဲနဲ့ဒီအသင်းတော်အားဖြင့်ကမ္ဘာလောကကဖျားကိုသိဖို့ဖြစ်တယ်အာမင်အသင်းတော်အားဖြင့်လောကအသင်းတော်ကိုမရောက်နိုင်သေးတဲ့အပြင်ကလူတွေကဖျားကိုသိဖို့အာမင်အဲ့ဒါကအသင်းတော်ရဲ့အဓိကအမှုတော်ဆောင်ခြင်းဖြစ်ပါတယ်အတူတကွfellowship လုပ်တယ်ဘုရားအတူတကွာကိုးကွယ်တယ်เนาะဒီဟာကလည်းအသင်းတော်ရဲ့ရည်ရွယ်ချက်တစ်ခုဖြစ်တယ်လို့နောက်ထပ်ကြီးမားတဲ့ရည်ရွယ်ချက်ကတော့အသင်းတော်အားဖြင့်ကမ္ဘာလောကကြီးကဘုရားကိုသိဖို့ဖြစ်ပါတယ်အာမင်ဆိုတော့ဒါကြောင့်မလို့ကျမတို့အသင်းတော်တွေဟာအာကမ္ဘာလောကကြီးကိုအမှုတော်ဆောင်ရမယ်အသင်းတော်တွေဖြစ်ပါတယ်လို့အဲ့ဒီမှာကျမတို့အဓိကဘာအမှုတော်ဆောင်ရမှာလဲဆိုတော့ယံငိမ့်ချင်းကိုပြုရမှာဖြစ်တယ်အာမင်ပြောကြည့်အောင်ယံငိမ့်ချင်းယံငိမ့်ချင်းโอเคဆိုတော့ယံငိမ့်ချင်းဆိုတာဘာလဲเนาะယံငိမ့်ချင်းဆိုတာကျမတို့ရိုးရိုးလေးပဲစဉ်းစားကြည့်အောင်ယံငိမ့်ချင်းဆိုတာဘာဖြစ်မယ်လို့ထင်လဲအာယံကိုငိမ့်တာပေါ့တယောက်နဲ့တယောက်ကြားထဲမှာเนาะလူနှစ်ဦးရှိတယ်တဦးနဲ့တဦးကြားထဲမှာတဖွဲ့နဲ့တဖွဲ့ကြားထဲမှာတနိုင်ငံနဲ့တနိုင်ငံကြားထဲမှာအဆင်ပြေအောင်လုပ်ပေးတာเนาะအဲ့ဒါကိုယံငိမ့်တယ်လို့ခေါ်တာဖြစ်တယ်เนาะဆိုတော့ယံငိမ့်ချင်းဆိုတဲ့ခါမှာဒီမှာနှုတ်ပတ်တော်ကပြောတဲ့ယံငိမ့်ချင်းဆိုတာကဘာလဲဆိုရင်ဖျားသခင်နဲ့လူတို့ကြားထဲမှာအရာခတ်သိမ်းကအဆင်ပြေသွားတာအာမင်ဖျားနဲ့လူတွေကြားထဲမှာယံငိမ့်သွားတာဖျားနဲ့လူတွေကြားထဲမှာအရာခတ်သိမ်းကအဆင်ပြေသွားတာเนาะဆိုတော့ဘာကြောင့်မလို့ဖျားနဲ့လူတွေကြားထဲမှာကเนาะအဆင်ပြေဖို့လိုအပ်တာလဲအဆင်မပြေခဲလို့အရန်တော်တယ်ဖျားနဲ့လူတွေကြားထဲမှာဘာကြောင့်အဆင်မပြေတာလဲဆိုရင်အပြစ်ဆိုတဲ့အရာကကျမတို့ကိုဖျားနဲ့အဲဖျားနဲ့ရန်သူဖြစ်စေတယ်ဖျားနဲ့ရညှို့ဖွဲ့စေတယ်နော်အပြစ်ဆိုတဲ့အရာကဆိုတော့ကျမကျမ်းပိုက်တစ်ခုဖတ်ချင်တယ်ကောလောသဲဩဝါဒစာအခန်းကြီး1အငယ်20 21ကောလောသဲဩဝါဒစာအခန်းကြီး1အငယ်20နဲ့21မှာအာကျမတို့ဖတ်ရအောင်နော်ဂျေစုတင်နေလဝါကားတိုင်းမှာသွန်သောအသွေးတော်အဖြစ်ရန်ကိုငိမ့်စေ၍ကောင်းကင်အရာဖြစ်စေမြေကြီးအရာဖြစ်စေခတ်သိမ်းသောအရာတို့ကိုသားတော်အဖြစ်ဘုရားသခင်နှင့်မိတ္တဟာယဖွဲ့စေခြင်းက၎င်းအလိုရှိတော်မူ၏27အထက်ကဘုရားသခင်နှင့်ကွာရှင်း၍စိုးညစ်သောအကျင့်ကိုကျင့်သဖြင့်စိတ်နှလုံး၌ရန်သူဖြစ်သောသင်တို့ကိုကိုခန္ဓာတော်၌အသေးခံတော်မူသောအဖြစ်ယခုမိတ္တဟာယဖွဲ့စေတော်မူ၏ဟုတ်ပြီရန်ငိမ့်ချင်းဆိုတာဘာလဲဆိုရင်ဘုရားသခင်နဲ့လူတွေရဲ့ဓာတ်ထဲမှာအရာခတ်သိအစဉ်ပြေသွားတယ်ရန်ငိမ့်သွားတယ်ဘာကြောင့်မလို့လဲဆိုရင်အထက်ကတော့ငါ့ဘုရားနဲ့ကွာရှင်းပြီးတော့မှစိုးညစ်တဲ့အကျင့်တွေကိုကျင့်နေတဲ့ဘုရားမကြိုက်တာကိုလုပ်တယ်ဘုရားစကားကိုနားမထောင်ဘူးအာစာတန်စကားကိုနားထောင်နေစိုးညစ်တဲ့အကျင့်တွေကျင့်တဲ့အတွက်ကြောင့်မလို့ယံသူဖြစ်တဲ့စာတန်နဲ့ကျမတို့ကသပေါင်းလိုက်တဲ့အတွက်ကြောင့်မလို့ဖယားနဲ့ကျမတို့ကဆန့်ကျင်ဘက်ဖြစ်သွားတယ်ဖယားနဲ့ကျမတို့ကယံသူဖြစ်သွားတယ်ဖယားနဲ့ကွာရှင်းသွားတယ်
no, Payana Tamaruga, Meta Yapuelo Miarobu, a set where he pet to Ari. And in a serema babiole solution, you know, Lawaka and Matone Yeshua a three up Yangun Yenzi, Amen. Hallelujah. So Payana Luri Jare Mashida Yangun Yenzi Daga, Ba Apsilesoe, Yeshua a three up Yep. Nasette Tamale Pure, go cannot. Night at the canoe mudo apes. Lose article can you be a luco canago sound? You be a ludari, a pit a cat, the chingo, ye sugar. Can't chim apes. The netamarua. Payane, yen yen yado, Hallelujah. အဲ့ဒါကျမတို့ရဲ့ယံငင်းချင်းဆိုတာအဲ့ဒါဖြစ်တယ်ဒီနေ့ကျမတို့ဒီမှာထိုင်နေညီကောင်မောင်မတွေအားလုံးဖယားနဲ့ကျမတို့ကြားထဲမှာယံငင်းပြီလားငြိမ်းပါပြီအာမင်ကျမတို့နဲ့ဖယားကယံသူလာမိတ်ဆွေလားမိတ်ဆွေတင်တို့ကအဆွေလို့ခေါ်မယ်လို့ပြောတာဖြစ်တယ်ဟာလေလုယာဟောဒါကြောင့်မလို့ကျမတို့ဟာဖယားနဲ့ယံငင်းချင်းကိုရတော်သူတွေဖြစ်တယ်ဖယားနဲ့မိတ်တဟာယဖွဲ့ရတော်သူတွေဖြစ်တယ် ဖယားနဲ့အဆွေခင်ပွန်ဖွဲ့ရတော်သူတွေဖြစ်တယ်ဖယားသားသမီးတွေဖြစ်တယ်ဖယားနဲ့တပ်ဖွဲ့သေးတွေဖြစ်သွားပြီဟာလေလုယာဘာကြောင့်လဲဆိုယေရှုအားဖြင့်ယေရှုရဲ့အသွေးတော်အားဖြင့်သူ့ရဲ့အသေးခံပေးခြင်းအားဖြင့်ဖြစ်တယ်အာမင်အဲ့ဒါယဉ်ငင်းချင်းတရားဆိုတာအဲ့ဒါဖြစ်တယ်နောက်ထပ်ကျမ်းပိုက်တစ်ခုကိုကျွန်မဖတ်ချင်တယ်အတူတူကဖတ်ရအောင်နှစ်ကောခန်းကြီး 9:14 သူတို့အတွက်ကြောင့်အသေးခံပြီးမှထမြောက်တော်မူသောသူတို့၏အလိုတို့လာ၍ရှင်စေမိအကြောင်းလူအပေါင်းတို့အတွက်ကြောင့်အသေးခံတော်မူသည်ဟုရဲ့၎င်းငါတို့သည်သဘောထားလျက်ခရစ်တော်၏ချစ်ခြင်းမေတ္တာတော်သည်ငါတို့ကိုအနိုင်အထက်သွေးဆောင်၏တို့ဖြစ်လေယခုမှစ၍ငါတို့သည်ဇာတိအမျိုးကိုထောက်၍အဘယ်သူကိုမျှမသိမမှန်ဇာတိအမျိုးကိုထောက်၍ခရစ်တော်ကိုအထက်ကသိမှတ်တော်လေ ယခုမှစ၍ထိုသို့သောတိမတ်ခြင်းမရှိလူမည်သည်ကခရစ်တော်၌ရှိလေအသစ်ပြုပြင်သောတတဝါဖြစ်၏ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပြီထိုသို့ဖြစ်သောဘုရားသခင်၏တကောတော်အားဖြင့်ဖြစ်ကြ၏ဘုရားသခင်သည်ယေရှုခရစ်ငါတို့၏ဉာဏ်ကိုငြိမ့်စေ၍ကိုယ်တော်နှင့်မေတ္တာရာဖွဲ့စေတော်မူ၏ သောမေတ္တာရာတရားကိုဟောရသောအခွင့်အရာတို့ငါတို့၌အပ်ပေးတော်မူ၏ထိုတရားမူကားဘုရားသခင်သည်ခရစ်တော်အထဲ၌ရှိနေလေလောကီသားတို့၏အပြစ်များကိုမှတ်တော်မမူယံကိုငြိမ့်စေ၍ကိုယ်တော်နှင့်မေတ္တာရာဖွဲ့စေတော်မူ၏ထိုမေတ္တာရာတရားကိုလည်းငါတို့၌အပ်ပေးတော်မူ၏ထို့ကြောင့်ငါတို့သည်ခရစ်တော်၏တန်တမန်ဖြစ်ကြ၏ သင်တို့သည်ယဉ်ငယ်၍ဘုရားသခင်နှင့်မိတ္တဟာယဖွဲ့ကြလောဟုဘုရားသခင်သည်ငါတို့အားဖြင့်နှိုးဆော်သွေးဆောင်တော်မူတကယ်တို့ငါတို့သည်ခရစ်တော်၏ကိုယ်စားဖြစ်၍သင်တို့ကိုတောင်းပန်သွေးဆောင်ကြ၏ဟုတ်ပြီဆိုတော့ကျွန်တော်နှစ်ကောခန်းကြီး 9:14ကိုကျွန်မတို့စီမှာဖော်ပြတာဖြစ်တယ်အဲ့ဒါကအငယ်14ကနေ16ကကြီးထိကျွန်မတို့တွေ့ရတယ်ဆိုတော့သူ့ရဲ့လှုပ်ဆောင်ချက်ကပါလဲဆိုရင်ခုနပြောတယ်ယံငင်းချင်းเนาะယံငင်းချင်းကိုလှုပ်ပေးတာဖြစ်တယ်တန်ပိုက်ကိုပြန်ကြည့်လိုက်အောင်ပါနှစ်ကော တယောက်သောသူသည်လူအပေါင်းတို့အတွက်အသေးခံသည်မှန်လင်းတဲ့လူအပေါင်းတို့သည်တေလျက်နေကြသည်ဟုလောကအသက်ရှင်သောသူတို့သည်တပံကိုလိုသို့မလိုက်၍
သူတို့အတွက်ကြောင့်မှသေခံပြီးထမြောက်တော်သူရဲ့အလိုတို့လိုက်ရွှင်စင်မိအကြောင်းဆိုတော့ပြောချင်တာပါလဲဆိုရင်ဒီမှာတယောက်တော်သူကလူအပေါင်းတို့အတွက်သေခံတယ်ယေရှုခရစ်တော်ကလောက်ဆောင်ပေးတဲ့အရာကိုပြောဖခင်ကဖော်ပြချင်တာဖြစ်တယ်အာမင်သူ့ရဲ့အသေခံပေးခြင်းလူသားတွေဖခင်စကားကိုနားမထောင်ခြင်းကြောင့်เนาะအပြစ်ဖြစ်ပြီးတော့ဖခင်နဲ့ဝေးကွာခဲ့တယ် အဲ့ဒီအရာပြန်ပြီးတော့မှဖျားစီမှာပြန်ရောက်လာပွင့်ရအတွက်ဖျားသခင်လှုပ်ဆောင်ပေးတဲ့အရာတွေเนาะဒီမှာဖော်ပြထားတာဖြစ်တယ်ပြီးတဲ့အခါမှာဘာပြောလဲဆိုရင်ဖတ်သွားတော့အများကြီးဖြစ်ပေမဲ့စက်ခွန်မှာဘာထပ်ပြောလဲဆိုရင်လူမြေတီကခရစ်တော်၌ရှင်တဲ့အသစ်ပြုတ်ပြင်တဲ့တတ္တဝါဖြစ်တယ်ဖျားကကျမတို့ကိုခရစ်တော်ထဲမှာအသစ်ပြုတ်ပြင်လိုက်တာဖြစ်တယ်အာမင်ဟောင်းတဲ့အရာတွေပြောင်းလ
မယ်လူဆိုးတော့ပဲရှိနိုင်မလဲเนาะတချို့တွေတိကျတယ်ရှိနေတယ်ဆိုတော့လူဆိုးလည်းမရှိဘူးလူကောင်းလည်းမရှိဘူးလူသစ်ပဲရှိတာအာမင်เนาะလူမြည်တီကခရစ်တော်၌ရှိရင်အသစ်ပြုတ်ပြင်တော့တတဝါဖြစ်သွားတယ်ဟောင်းတဲ့အရာတွေပြောင်းလဲပြီးခတ်သိမ်းသောအရာတွေကအသစ်ဖြစ်သွားတယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ကခရစ်တော်ထဲမှာအသစ်ဖြစ်ဖို့ရန်အတွက်ထို့သောဆိုတော့တဲ့ဖရာသခင်တကိုးတော်အားဖြင့်ဖြစ်တယ်ကျမတို့လုံယူလို့ရလားမရဘူးတန်ရှင်းသောဝိညာဉ်တော်တကိုးအားဖြင့်ဒီနေ့ကျမတို့ကိုလူသစ်ဖြစ်စေတာဖြစ်တယ် born again ဆိုတာအဲ့ဒါကိုပြောတာခရစ်တော်ထဲမှာဒုတိယအကြိမ်ကျမတို့မွေးဖွားမှကျမတို့ကကောင်းကင်ရောက်တာလူသစ်ဖြစ်သွားတာအာမင်အော်ကျမတို့ကအာကိုယုံကြည်လို့လက်ခံနိုင်လို့เนาะအာကိုကောင်းလို့အာကိုကျင့်လို့ထင်တာကောင်းလို့လူကောင်းဖြစ်လို့ကောင်းကင်ရောက်မှာမဟုတ်ဘူးလူသစ်ဖြစ်သွားလို့ကောင်းကင်ရောက်တာဖြစ်တယ်ဟာလေလုယာအဲ့ဒါကိုဘသူကလှုပ်ပေးတာလဲဆိုရင်ဖခင်ကလှုပ်ပေးတာဖြစ်တယ်ဒါကြောင့်လူမြေတီကခရစ်တော်၌ရှင်တဲ့အသစ်ပြုပြင်တဲ့တတဝါဖြစ်တယ်အဲ့ဒီမှာရှိတဲ့သူတွေအားလုံးခရစ်တော်ကိုယုံကြည်လက်ခံပေးပြီဆိုတဲ့ဟာလူသစ်ဖြစ်တယ်အာမင်လူသစ်ဖြစ်သွားပြီဒါကြောင့်မလို့ဒါထို့သောဆိုတော့ဖခင်သခင်ရဲ့တကိုးတော်အားဖြင့်ဖြစ်တယ်ဖခင်လှုပ်ပေးတဲ့အရာတွေဖျားခင်သူလှုပ်ပေးတဲ့အရာတွေကိုနံပါတ်1တစ်ချက်မှာအာဒီဖော်ပြတာဖြစ်တယ်ဆက်ရှိထဲမှာလည်းပြောတယ်ထို့သောဖြစ်သောဖျားခင်တကိုးတော်အားဖြင့်ဖြစ်ဖျားခင်သည်ယေရှုခရစ်တော်ခရစ်အားဖြင့်ငါတို့ဤယံကိုငိမ့်စေလျက်ကိုတော်နဲ့မိတ္တာယာဖွဲ့စေတော်မူ၏ခရစ်တော်အားဖြင့်เนาะအစမှာလည်းကောလောသဲထဲမှာလည်းကျွန်တော်တို့ဖတ်ပြီးပြီခရစ်တော်အားဖြင့်သူ့ရဲ့အသွေးတော်အားဖြင့်သူ့ရဲ့အသေးခံပေးခြင်းအားဖြင့်ကျမတို့ဖယားနဲ့ကျမတို့ကြားထဲမှာရှိရရန်ကိုငိမ့်စေပြီးတော့မှဖယားနဲ့မိတ္တာရအဖွဲ့ကိုရစေတယ်။အဲ့ဒါကနမဖယားသခင်ရဲ့လှုပ်ဆောင်ပေးခြင်းဖြစ်တယ်။အာမင်။ဖယားသခင်ရဲ့လှုပ်ဆောင်ချက်နမ1အနေနဲ့เนาะဒီ2:5:14ကနေ20ထဲကနေပြီးတော့မှပထမပိုင်းအနေနဲ့ကျမအဲ့ဒါလေးကိုယူခြင်းနဲ့ဒုတိယပိုင်းနမ1အချက်သွားမယ်เนาะအချိန်လေးလည်းအများကြီးမရဘူးဆိုတော့တခါတည်းနမ1သွားမယ်။နမနဲ့အချက်အနေနဲ့18ခတ်ဝေးရနေကျွန်တော်ကြည့်လိုက်မယ်ဆိုရင်ဘုရားကဘာပြောလဲဆိုရင်ဘုရားသခင်သည်ယေရှုထိုမိတ္တဟာယတရားကိုဟောရသောအခွင့်အရာတို့ကိုငါတို့၌အပ်ပေးတော်မူ၏အာမင်အာမင်ဆိုအဲ့ဒီမိတ္တဟာယတရားယံငင်းချင်းမိတ္တဟာယတရားကိုကျွန်တော်အလုံးကယေရှုခရစ်တော်အဖြစ်ရသွားပြီရတာနဲ့ခြေနဲ့ပြီးတော့ဝမ်းမြောက်ပြီးတော့မှနော်ကျေးဇူးတော်တွေချီးမွမ်းပြီးတော့မှပဲရက်တန့်သွားဖို့မဟုတ်ပဲနဲ့ now the by အနေနဲ့အဲ့ဒီမိသဟာယတရားကိုမလုပ်ရမယ်တဲ့လေဟောရမယ်ပြောရအောင်ဟောရမယ်ဟောရမယ်အာမင်ဆက်ရှိထဲမှာပြောတယ်နော်ထိုမိသဟာယတရားကိုဟောရတော့အခွင့်အရာတို့ကိုငါတို့၌အပ်ပေးတော်မူ၏အာမင်အပ်ပေးတော်မူ၏ငါတို့၌လို့ပြောတဲ့အခါမှာအမှုတော်ဆောင်တွေပဲမဟုတ်ဘူးခေါင်းဆောင်တွေပဲမဟုတ်ဘူးယုံကြည်သူအားလုံးကိုပြောတာဖြစ်တယ်အဲ့ဒီမိသဟာယတရားကိုရသောသူတွေအားလုံးကအဲ့ဒီတရားကိုပြန်ဟောရတဲ့အခွင့်ကိုဖခင်ကအပ်ပေးထားတာဖြစ်တယ်ဟာလေလုယာဆက်ပြီးတော့အငယ်၁၉မှာထပ်ပြောသေးတယ်ဗာပြောလဲဆိုရင်ဘုရားသခင်သည်ခရစ်တော်ထဲ၌ရှိနေတဲ့လောကီသားတို့၏အပြစ်ကိုမှတ်ကြော်မမူရန်ကိုငြိမ့်စေ၍ကိုရောနဲ့မိသဟာယဖွက်စေတယ်ထိုမိသားတော်လည်းငါတို့နဲ့အပ်ပေးတဲ့20မှာထို့ကြောင့်ငါတို့သည်ခရစ်တော်ဤတန်တမန်ဖြစ်ကြ၏အာမင်ဒီနေ့ကျမတို့ကဘာလုပ်လဲခရစ်တော်ရဲ့တန်တမန်နဲ့ဘေးနားလူတွေပြောလိုက်ပါဦးတန်တမန်ကြီးနဲ့အတူထိုင်ရတာဝမ်းသာပါတယ်လို့
ထပ်ပြီးတော့ပြောသေးတယ်တမ္မတ်ကြီးတွေရောက်နေတယ်လားမာရှေ့မှာပုထရာဟိုက်တမ္မတ်နဲ့ရန်ကုန်တမ္မတ်နဲ့တွေ့နေကြတာသင်တို့ဒီရန်ငင်း၍ဘုရားသခင်၏မိတ္တဟာယဖွဲ့ကြလော့ဟုဘုရားသခင်သည်ငါတို့အားဖြင့်နိုးစော်တော်မူတကယ်သို့ငါတို့သည်ခရစ်တော်၏ကိုစားဖြစ်၍တဲ့အာမင်ဒီနေ့ကျွန်မတို့ကဘု து ကိုစားလဲခရစ်တော်ရဲ့ကိုစားဖြစ်တယ်တန်တမန်ဆိုတာကနိုင်ငံတိုင်းငံရဲ့ကိုယ်စားလဲเนาะအာဒေသတစ်ခုရဲ့ကိုယ်စားလဲပြည်နယ်တစ်ခုရဲ့ကိုယ်စားလဲเนาะအဲကိုယ်စားလဲဖြစ်တယ်ဒီနေ့ကျွန်မတို့ကိုဘုရားသခင်ကလေတန်တမန်ဆိုပြီးခန့်အပ်တဲ့အခါမှာကောင်းကင်နိုင်ငံရဲ့ကိုယ်စားလဲအာမင်ခရစ်တော်ရဲ့ကိုယ်စားလှယ်ဖြစ်တယ်ဟာလေလုယာမလေးရှားမှာတင်ရှိနေတာလေခရစ်တော်ရဲ့ကိုယ်စားလှယ်အနေနဲ့ကိုစားဖြစ်ရှိနေတာဖြစ်တယ်ခရစ်တော်ရဲ့တန်တမန်ဖြစ်ရှိနေတာဖြစ်တယ်ခရစ်တော်ရဲ့ကိုစားငါတို့ကခရစ်တော်ရဲ့ကိုစားဖြစ်ကြတယ်တဲ့ဟာလေလုယာဒါကြောင့်မလို့အသင်းတော်ဆိုတာเนาะဒီနေ့အသင်းတော်ရဲ့အမှုတော်ဆောင်ခြင်းလုပ်ငန်းကမ္ဘာလောကအားကျွန်တော်တို့ရဲ့ Bible Study ခေါင်းစဉ်ကကမ္ဘာလောကအားအသင်းတော်ရဲ့အမှုတော်ဆောင်ခြင်းအဓိကပါလေယံငိမ့်ချင်းမိတ္တဟာယတရားဖြစ်တယ်။အတနည်းအားဖြင့်ဧဝံဂေလိတရားဖြစ်တယ်။အာမင်လူမျိုးတကာတို့ပေါ်မှာဧဝံဂေလိတရားဟောဖို့ဒါယုံကြည်သူတိုင်းလုပ်ရမယ့်အရာအသင်းတော်ကလုပ်ရမယ့်အရာဖြစ်တယ်။ဒီမိတ္တဟာယတရားကြောင့်ကျွန်တော်တို့ဖယားနဲ့မိတ္တဟာယပွဲတယ်၊ချီးမွမ်းကိုးကွယ်တယ်၊အတူတကွဝေးပြုတ်ကြတယ်။နော်အသင်းတော်မှာလာပြီးတော့မှကျွန်တော်တို့တောင်းနဲ့တောင်းနော်တွေ့ကြတယ်ဖယားကိုးကွယ်တယ်ဒီဟာနဲ့ပဲကျွန်တော်တို့ရက်တန့်သွားတာမဟုတ်ဘဲနဲ့ကမ္ဘာလောကကြီးကိုအဲ့ဒီယံငိမ့်ချင်းတရားကိုပြန်ပြီးကိုးစားပြုရမယ်သူတွေဖြစ်တယ်ဟာလေလုယာတန်တမန်လုတ်ပေးရမယ်တန်တမန်ဆိုတာကသူ့ရဲ့အလုတ်ကပါလဲဆိုရင်တနိုင်ငံနဲ့တနိုင်ငံကြားထဲမှာအဆင်ပြေအောင်ညှိပေးရတာအာမင်လူတစုနဲ့တစုကြားထဲမှာအဆင်ပြေအောင်ညှိပေးရတာခရစ်တော်ကအဲ့ဒီအလုတ်ကိုလုတ်ခဲ့တာဖြစ်တယ်ဖယားနဲ့လူတွေကြားထဲမှာအဆင်ပြေအောင်ခရစ်တော်ကကြားထဲကနေပြီးတော့သူ့ရဲ့အသွေးသူသူ့ရဲ့အသက်ကိုပေးပြီးတော့ညှိပေးခဲ့တာအာမင်ဒီနေ့လည်းအဲ့လိုပဲကျမတို့လည်းတဲ့เนาะခရစ်တော်ကเนาะ तू ကလူအပေါင်းတို့အတွက်ကြောင့်မလို့အသေးခံတယ်အသေးခံသည့်တိုင်အောင်ဖယားနဲ့လူတွေရဲ့ဈာထဲမှာရှိတဲ့ရန်ကိုငိမ့်ပေးတယ်ဒီတိုင်းမဲ့ကျမတို့လည်းလောကလူသားတွေเนาะဖယားမရသေးတဲ့သူတွေဖယားကြောင့်လည်းမရောက်လာသေးတဲ့သူတွေသူတို့နဲ့ဖယားနဲ့ဈာထဲမှာရန်ငိမ့်ချင်းတရားရဖို့ဖယားနဲ့မိသားရဖွဲ့နိုင်ဖို့ဒီနေ့ကျမတို့ကခရစ်တော်ရဲ့ကိုစားဖြစ်တဲ့အတိုင်းပဲခရစ်တော်ကဲ့သို့လူဝင်အသက်ပေးဖို့တောင်မှအာမင်ကျမတို့ကနည်းနည်းလေးတောင်မှထိမခံနိုင်မှုဖြစ်နေတယ်ကျမတို့ရဲ့ဟာတွေဆုံးရှုံးမခံနိုင်မှုဖြစ်နေတယ်ကျမတို့ရဲ့ရှိတဲ့အရာလေးတွေနော်ဆုံးရှုံးမခံနိုင်မှုဖြစ်နေတယ်ဒီနေ့ကျမတို့ဟိုယေရှုခရစ်တော်ကကောင်းကင်ဘုန်းစည်းစိမ်အကုန်လုံးကိုဆွန့်လွတ်ပြီးတော့မှသူ့ရဲ့အသက်ကိုယ်တောင်ပေးပြီးတော့မှရွေးနှုတ်ကယ်တင်ခြင်းအဖြစ်ဖယားနဲ့ကျမတို့ရန်ငိမ့်ခဲ့တာဖြစ်တယ်ဟာလေလုယာခရစ်တော်ရဲ့ကိုစားဖြစ်တယ်လို့ပြောတဲ့အခါမှာလေခရစ်တော်ကဲ့သို့တစုံတယောက်သောသူကခရစ်တော်ကိုရရှိဖို့ဖခင်နဲ့ယဉ်ငိမ့်ချင်းတရားကိုရဖို့ရတဲ့ဒီနေ့ကျမတို့ကစိုက်ပျိုးရတဲ့အရာတွေပေးဆက်ရတဲ့အရာတွေရှိတာဖြစ်ပါတယ်အာမင်ပြောရမယ့်အရာတွေရှိတယ်နော်အာကျမတို့အဆက်ကွဲခံပြီးလုပ်ရမယ့်အရာတွေရှိတယ်နော်ဒီမှာအေးဝင်ကလေးလုပ်နေတဲ့ကိုပြောင်ပြီးတော့အာစမမောင်နူတို့သူတို့ဖွဲ့တွေဆလာဆိုင်တို့သူတို့တွေဆိုရင်တကယ်ဖခင်ရဲ့မြတ်တာကိုလူတွေကိုရစေချင်တော့လေအာလူတွေကိုအတကုံဆွဲတာနော်အာလာလာခဲ့ဆိုတော်တွေလာမယ်ငါတို့ဖခင်ဟိုတချင်းတွေဆိုကြမယ်ဆိုပြော့နော်အာလာပါလာပါဆိုပြီးတော့မှမယုံကြည်ဘယ်လိုကောင်းလဲမြန်မာလူမျိုးတွေပဲပေါ့နော်ဟိုဟိုဘာကပားဘက်တွေနောက်တခြားပူထရာဟိုက်တခြားနေရာတွေမှာသွားပြီးတော့မှသူများသမင်းဆိုင်မှာသမင်းစားနေလဲဆွဲတာလမ်းမှာသွားနေလဲဆွဲတာအော်ပရာစီအသေးစားဝင်တယ်လို့ပဲနိုအိတ်ကဆိုပါပြောလဲဆိုကျမတော့ကျမတို့အဲ့လိုလာဆွဲရင်ကြောက်မှာတဲ့အော်ပရာစီအသေးစားဝင်တယ်လို့ပဲတော့သူတို့ကလေအာသူတို့အချင်းချင်းထိုင်ပြီးဝိုင်းဖွင့်နေတဲ့ကြာအိမ်ပေါ်တွေအောင်တက်ပြီးတော့ဗာလာလာလာအတင်းဆွဲတာဆွဲပြီးကားပေါ်မှာတင်ပြီးတော့မှကျွန်တော်တို့ဘယ်ခေါ်သွားမှလဲဘုရားကြောင့်ခေါ်မှာဘုရားကြောင့်ဘာလုံးမှလဲအဲ့လိုမျိုးနဲ့အိမ်ဝင်ကလေးဝင်ငါရတာဖြစ်တယ်အာမင်တဲ့မတင်ကျွန်တော်တို့ဒါလာအဲ့လိုလာခေါ်ရင်နော်လိုက်ရဲမှာတော့မဟုတ်ဘူးနော်ဒါပေမဲ့ခရစ်တော်ရဲ့မြစ်တာကိုရစေချင်တော့လေအာမင်လာတဲ့အခါမှာရောက်လာတဲ့အခါမှာလည်းသူတို့လည်းပျော်ကြတယ်။အော်ကိုနိုင်ငံသားချင်းချင်းတွေတွေ့ပြီးတော့မှเนาะသူတို့လည်းဝမ်းမြောက်ကြစားတောက်ကြတယ်ဆိုတော့
ဆက်စားခြင်းကတော့မလွယ်ဘူးဖြစ်တယ်เนาะဆိုတော့ကျွန်တော်တို့အဲ့ဒီလိုမျိုးခရစ်တော်နဲ့မိတ်ဆက်ပေးတဲ့သူတွေဖြစ်ဖို့အမြတမ်းအရေးကြီးတာဖြစ်တယ်။ကျမ်းစာထဲမှာကျွန်မလူတယောက်အကြောင်းကိုကျွန်မကြည့်ချင်တယ်။အဲ့ဒီလူကတော့ injury ဖြစ်တယ်။ Andrew ပေါ့เนาะ Andrew ဖြစ်တယ်။ယောဟန်ခန်းကြီး1ငယ်35 40မှာယောဟန်ခန်းကြီးအငယ်35နဲ့40နှစ်ဖတ်ရင်အရင်များတဲ့ဆိုတော့မဖတ်တော့ဘူးเนาะအငယ်41ကိုပဲကျွန်မဖတ်ပေးမယ်ထိုသူသည်မိမိအကိုရှိမုံကိုရှေးဥစွာတွေ့လင်ငါတို့သည်မေရှိကိုတွေ့ကြပြီဟုပြောဆိုလျက်သူ့ကိုယေရှုထံသို့ဆောင်လေ၏တဲ့ဆိုတော့အဲ့ဒီအန်ဒရူးကဗတ္တိဇံဆရာယောဟန်နောက်ကိုလိုက်နေတာဗတ္တိဇံဆရာယောဟန်ရဲ့တပည့်ဖြစ်တယ်အဲ့ဒါနဲ့ဗတ္တိဇံဆရာယောဟန်ကယေရှုရေနှစ်ချင်းခံဖို့ရန်အတွက်လာတဲ့အခါမှာသူကဘာပြောလဲဆိုလောကသားတွေရဲ့အပြစ်ကိုယူဆောင်သွားတဲ့ဖယားသခင်ရဲ့တိုးတငယ်ကိုကြည်ပါဆိုပြီးတော့မှယေရှုကိုပြောလိုက်တယ်အဲ့ဒီအချိန်မှာအန်ဒရူးကလေကြားသွားတယ်အန်ဒရူးနဲ့နောက်တစ်ယောက်ပေါ့နော်တပည့်တော်နှစ်ယောက်လို့ပြောတယ်ယောဟန်ရဲ့တပည့်နှစ်ယောက်ကကြားပြီးတော့မှအရင်စိတ်ဝင်စားသွားတယ်စိတ်ဝင်စားပြီးသူတို့ဆရာကြီးဗတ္တိဇံဆရာယောဟန်ကိုထားခဲ့ပြီးတော့မှယေရှုနောက်ကိုလိုက်သွားတာသူတို့ကလိုက်သွားတော့ယေရှုကနင်တို့လေဘာကြောင့်မလို့ငါနောက်ကိုလိုက်တာလဲလို့မေးတဲ့ခါကျတော့သူတို့ကဘာဖြေလဲဆိုတော့ကိုတော့ဘယ်မှာနေလဲဆိုတာသိချင်လို့တဲ့အဲ့ဒါနဲ့ယေရှုနောက်ကိုသူတို့ကလိုက်သွားပြီးတော့မှည10နာရီထိတယ်နော်မိုးချုပ်တဲ့အချိန်အဲ့ဒီမှာယေရှုနဲ့အတူတူနေကြအာယေရှုနဲ့မိသားစုဖွဲ့ပြီးအမမေရှိယဖြစ်တယ်ဆိုတာသူတို့သိသွားတယ်သိတာနဲ့ချက်ချင်းအန်ဒရူးကသူဘာလုပ်လဲဆိုရင်သူ့အကိုစီမှာပေတရုကသူ့အကိုဖြစ်တယ်နော်သူ့ကိုစီမှာပြေးသွားပြီးတော့မှငါတို့မေရှိကိုတွေးခဲ့တယ်မေရှိယကိုတွေးခဲ့တယ်လာကြည့်ပါဆိုပြီးတော့မှအန်ဒရူးကနေပြီးတော့မှသူကအာသူ့အကိုပေတရုကိုခေါ်သွားတယ်ဆိုတော့တွေ့ရတာဖြစ်တယ်။ဆိုတော့အန်ဒရူးရဲ့အကြောင်းအရာကကျမ်းစာထဲမှာတိတ်ပြီးတော့များများဆဆဖော်ပြတာမရှိဘူး။ဒါပေမဲ့သူကလေလူတွေကိုခရစ်တော်နဲ့များစွာမိတ်ဆက်ပေးတော်သူဖြစ်တယ်။အာမင်။နောက်တစ်ခုနောက်ကျမ်းပိုက်တစ်ခုကိုလည်းကြည့်ချင်တယ်ယောဟန်7ထဲမှာယောဟန်7အငယ်20ကနေပြီးတော့မှ21ထိကျွန်မဖတ်ပေးပါမယ်။ကိုကွယ်ချင်းအမှုနဲ့ထိုပွဲသို့ရောက်လာသောသူတို့တွင်ဟေလတလူအချို့ပါကြ၏။ဟေလတလူဆိုတာ Greek လူမျိုးတွေဖြစ်တယ်။ထိုသူတို့သည်ဂါလိလဲပြည်ဘဇဲရာမြို့သားဖြစ်သောဖိလိပ္ပုထံသို့သွား၍အကျွန်ုပ်တို့သည်ယေရှုကိုမြင်ချင်ပါသည်ဟုတောင်းပန်ကြ၏။ဖိလိပ္ပုစီမှာသွားပြောငါတို့လည်းယေရှုကိုမြင်ချင်တယ်တဲ့ Greek လူမျိုးတွေကသွားမေးတယ်။အဲ့နဲ့20နှစ်မှာဖိလိပ္ပုသည်တွား၍အင်ဒရီကိုကြားပြောပြီးမှထိုသူနှစ်ယောက်တို့သည်ယေရှုကိုရှောက်၏ဖိလိပ္ပုကလည်းမခေါ်သွားရဲဘူးတလားယေရှုစီကိုခေါ်သွားလို့ရှိရင်ယေရှုကငြင်းမလားဒါမှမဟုတ်လို့ရှိရင်အာယေရှုကဟိုကြိုက်ပါမလားနော်အများကြီးစဉ်းစားတယ်တပါးအမျိုးသားတွေဖြစ်တယ်အာပြောမယ်ဆိုရင်ဂျူးမဟုတ်ဘူးအစ္စရေးမဟုတ်ဘူးပေါ့နော်ဆိုတော့ဒီလူတွေကဘာကြောင့်မလို့လာချင်တာလဲပါဆိုသူကအမျိုးစဉ်းစားတယ်ဒါပေမဲ့အန်ဒရူးစီမှာသွားပြောတယ်အန်ဒရူးစီမှာသွားပြောလိုက်တဲ့အခါမှာချက်ချင်းပဲအဲ့ဒီအန်ဒရူးကလေအိုးယေရှုစီကိုခေါ်သွားတာဖြစ်တယ်အာမင်ချက်ချင်းပဲယေရှုစီကိုခေါ်သွားတယ်အာငယ်30နဲ့နှစ်မှာယေရှုကဘာပြောလဲဆိုငါတဲ့မြေကြီးနဲ့ခွာပြီးမြောက်ထားခြင်းကိုခံရရင်လူအပေါင်းတို့ငါစီကိုဆွဲမယ်ဆိုပြီးတော့ပြောတာပြောချင်တာကဘာလဲဆိုတော့ဟေလတလူပဲဖြစ်ဖြစ်နော်ဘာလူမျိုးပဲဖြစ်ဖြစ်လူအပေါင်းတို့အာငါစီလာရမယ်ဆိုပြီးတော့မှယေရှုကပြောတယ်ပေါ့နော်ယေရှုကလူတွေကိုလက်ခံတယ်ဆိုတာကိုတွေ့ရတာဖြစ်တယ်အာမင်ဆိုတော့အန်ဒရူးရဲ့နှလုံးသားကဘယ်လိုလူပဲဖြစ်နေပါစေနော်ဒီ Greek လူတွေကအရန်ချမ်းသာတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပညာတတ်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်နော် Greek တွေအများစုကပညာတတ်ကြတယ်နော်ဆိုတော့အဲ့ဒါမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်ဟိုသူတို့ရဲ့အခြေအနေစင်တန်းတွေအမျိုးမျိုးလည်းဖြစ်နိုင်တယ်နော်ဒါပေမဲ့သူရဲ့နှလုံးသားထဲမှာသူတို့ကဘလောက်ပဲအဆင်ပြေနေပါစေသူတို့ဖယားကိုလိုအပ်တယ်ဆိုတာသူသိတယ်အာမင်ဟာလေလုယာဘလောက်ပဲတော်နေတက်နေပါစေဖယားကိုလိုအပ်တယ်ဖယားနဲ့နော်မိတ်ဆက်ပေးဖို့ရန်လိုအပ်တယ်ဆိုတာကိုအန်ဒရူးကသူကကောင်းကောင်းသိတာဖြစ်တယ်နော်အဲကြောင့်အန်ဒရူးကလူတွေကိုခရစ်တော်နဲ့မိတ်ဆက်ပေးတဲ့နေရာမှာသူကအင်မတန်မှနာမည်ကြီးတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်ခဲ့တယ်ဒါကျမ်းစာထဲမှာတော့အများကြီးမဖော်ပြပေမဲ့လူများစွာကိုခရစ်တော်ထဲမှာသူကဆွဲခေါ်နိုင်တဲ့သူအဖြစ်မှတ်တမ်းတင်ခြင်းခံရတာဖြစ်တယ်။အာမင်။ဟာလေလုယာ။ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့ယုံကြည်သူတွေအသင်းတော်ဆိုတာအသင်းသူအသင်းသားတွေအားလုံးယုံကြည်သူတွေအားလုံးကနော်အ
အဲ့ဒီယံငင်းချင်းမိသားရတရားကိုဟောဖို့ယံဘုရားသခင်ကအပ်ပေးခြင်းခံရပြီးသားသူတွေဖြစ်တယ်ခရစ်တော်ရဲ့ကိုးစားခရစ်တော်ရဲ့တန်တမန်တွေဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ကျွန်တော်တို့နော်ခရစ်တော်ကိုမယသေးသောသူတွေကိုခရစ်တော်စီမှာခေါ်လာဖို့အဲ့ဒီယံငင်းချင်းတရားနဲ့မိတ်ဆက်ပေးဖို့ကျွန်တော်တို့လိုအပ်တာဖြစ်တယ်အာဆိုတော့အဲ့လိုမိတ်ဆက်ပေးဖို့ယံအတွက်တချို့သောသူတွေအတွက်ကနည်းနည်းလေးအခက်အခဲရှိကောင်းရှိမှာပေါ့နော်ခက်ခဲတွေရှိကောင်းရှိမယ်ဘလို့ပုံစံနဲ့ကျမတို့သွားမလဲဆိုတာရှေ့အပတ်ကျမဆက်ပြောမယ်လေနော်အခုအချိန်ကသွားနေပြီဆိုတော့ဒီနေ့ဒီနေရာမှာပဲအဲကျမရက်ထားမယ်လာမယ့်အပတ်ကတော့ကျမတို့အသင်းတော်မွေးနေ့ဖြစ်တယ် Bible study တော့မရှိဘူးပေါ့နော်အဲ့ဒါပြီးမှအသင်းတော်73နှစ်ပြည့်မွေးနေ့ဖြစ်တယ်အာဆိုတော့ကျမတို့အသင်းတော်မှာပထမဦးဆုံးသင်အုပ်ဆရာလုပ်ခဲ့တဲ့ဆရာမခင်ဆမ်မော် USA ကနေပြန်လာမှာဖြစ်ပါတယ်လို့အာဆိုတော့အဲ့ဒါလေးတခါလေးကြော်ညာထည့်ပေးလိုက်ဒီနေ့ကျမတို့ Bible study လုပ်တဲ့ခေါင်းစဉ်ကပါလဲယဉ်ငင်းချင်းเนาะယဉ်ငင်းချင်းပြီးတော့မှအသင်းတော်ဟာကမ္ဘာလောကကြီးဟာအမှုတော်ဆောင်ခြင်းเนาะကမ္ဘာလောကကြီးကိုအသင်းတော်ကအမှုတော်ဆောင်ရမယ်ဘာအမှုတော်လဲဆိုရင်ယဉ်ငင်းချင်းအမှုတော်ဖြစ်တယ်ဆိုတော့နှုတ်ကပတ်တော်ဒီနေ့ကျမတို့အာဆွေးနွေးခဲ့တာဖြစ်တယ်ဆိုတော့အာဒီနေရာမှာပဲကျမတို့ခဏနားမယ်အင်ဒရီကဲ့သို့เนาะကျမတို့အာခရစ်တော်ကျမတို့ရတဲ့ယဉ်ငင်းချင်းကျမတို့ရတဲ့ကယ်တင်ခြင်းတရားကိုကျမတို့ပဲသိမ်းထားတာမဟုတ်ဘဲနဲ့လူများစွာနဲ့မိတ်ဆက်ပေးနိုင်တဲ့သူဖြစ်ဖို့ရန်အတွက်မိမိရဲ့အတ္တကိုစက္ကပ်ဖို့ဖြစ်ပါတယ်အာမင်ခဏလေးကျမတို့ထိုင်နေတဲ့နေရာမှာဆုတောင်းစက္ကပ်ကြရအောင်